ီဒီဒီဒီချစ်ဆိုတာဘူတော်တဲ့ဘီတော်ငယ်တခုတချင်းနေတိုင်းတချင်းနေတိုင်းမှာသူ့ရဲ့အကြောင်းတရားလေးရှိတယ်အခုလည်းအချစ်မြတ်တာတောင်းနေဆိုတာအဲ့တိုင်းပဲ928ထဲပူရင်ဘူဝဲရေးအချင်းကတအောက်လူကြီးကြိုက်ပြီးပေါက်သွားတဲ့ခါကျတော့တေးဆရာပေါ့နော်ရှန်ထောင်းမြန်မာသားဆိုတဲ့နာမည်ကိုတော်တော်များများအဲသိသွားတာပေါ့အောင်သူလဲဆိုတယ်ဗညာဟန်ဆိုတယ်ပိုက်သက်ကျော်ဆိုတယ်အာစူဇန်နာတို့လည်းဆိုအများကြီးရဲ့အရင်မပြတ်စင်းရတယ်ဆိုဘာညာဆိုတော့ပြောတော့ပြောတာပဲအခုချိန်ဒီဒီစင်းလေးကတော့ဟိုအားလုံးစိတ်ထဲမှာရှိနေကြတော့မှာပဲရတာအေးများတဲ့စံကြောင်ငယ်တစ်ခု928တဲ့ပူရင်ကိုဝေးပြီးစအရာကကြာပြီဗျကြာပြီဆိုတော့တော်တော်ကြာပြီ30နဲ့ကျွန်တော်ပြောရလို့ရှိရင်ကျွန်တော်720ဟုတ်တယ်တက်40လောက်ရှိပြီအနည်း40ရှိတယ်။အဲဆိုကျွန်တော်ငငယ်တုန်းကတချင်းစပြီးတော့ကျွန်တော်အရင်ဆုံးကျွန်တော်ကအိမ်မှာအမေကဇက်ထောင်တာတော့ဆန်တရားဒီဆိုင်းဒီစောင်းဒီအကုန်ရှိတော့ကျွန်တော်ကဟိုဆက်ဆက်ဒီဆက်ဆက်တီးနေနေအဲဆန်တရားတင်တန်းညာချောင်းပန်တရားချောင်းညာချောင်းတော့တက်တက်ပြီးအဲ့လိုဆန်တရားလေးတီးကီးဘုတ်အဲ့လိုကီးဘုတ်ဆိုတာကဒီကက်ဆီယိုလေးတွေအသေးလေးတွေပေါ်ကားစားလေးပေါ့အဲ့အချိန်တုန်းကကျွန်တော်တချင်းကြီးတော့ပန်တရားတင်မဝင်ဆိုရဲဟိုအကူကသူကပန်တရားချောင်းကတင်တန်းဆင်းပြီးတော့မောပြည်နယ်မှာတအားအောင်မြင်အမေကလာကြတော့နဲ့ကျွန်တော်ချင်းရေးမှန်းကြည့်တော့ကျွန်တော်ခေါ်သွားတော့ညီလေးလာလိုက်ခဲ့ဆိုတော့သူရန်ကုန်တက်လာပြီဆိုတော့ကျွန်တော်စူးစမ်းလို့ရေးရစူးစမ်းလို့ရေးပြီးတဲ့ခါကျတော့အဲ့မှာသူနှစ်ပါးသားကောက်ကိုရေးပြစ်သွားတယ်တချင်းလေးပါအဲကျွန်တော်အဲ့ချိန်ကတေးဆရာလူလည်းမရသေးပါဘူးဟိုပြစ်သက်လည်းမသိဘူးအဲ့တော့ကဟိုသူကတဲ့အချိန်မှာကောက်ဖို့ဆိုတော့ကျွန်တော်ကမြန်မာမှုလေးပဲရေးလိုက်တာဒီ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 ချစ်စူလာပူလောင်တဲ့ပြီးတော့ငယ်တခုဘယ်သူမပြည့်မင်းမင်းမစင်စားကြည့်ပါခုမြတ်တာအေးများတဲ့စံကြောင်ငယ်တခု928တဲ့ပူရင်ကိုဝေးပြီးစူးဒိတ်တုတ်ကြည့်တော်ဒီဒီဒီကြည့်တဲ့ဒီကြည့်အဲ့ဘူးသူကအဲ့ချင်းတော့ကိုအနိုင်ရလဲအနိုင်နဲ့တာမူသားမသစ္စာဘာညာနဲ့တာအပေါက်နေချိန်မှာဟိုအနိုင်ဆိုကိုနိုင်ဆိုပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီဝိုင်းကကွန်ပိုဇာပေါ့နော်အဲ့တော့ကတော့အော်စကာပေါ့အော်စကာဆိုတော့ဝင်တင်းဥဆောင်တဲ့ဝိုင်းကကျွန်တော်ကီးဘုတ်တီးတယ်အဲ့မှာတအားရင်းတီးပြီးတဲ့အချိန်အဲကျွန်တော်ကအဲ့သူတို့ကအိလာလဲတာပေါ့ကိုနိုင်ရယ်ကိုဝင်တင်းဥရယ်အိလာလဲတော့ကျွန်တော်ကအဲ့တချင်းကိုစာရလေးနဲ့တီးနေတဲ့အချိန်မှာကိုနိုင်ကကြားပြီးတော့ဟာရှန်တွန်းလေးတယ်ကျွန်တော်ရှန်တွန်းလေးလို့ခေါ်ရှန်တွန်းလေးတယ်အဲ့ချင်းကဘလူးချင်းတယ်အဲ့ကိုတင်မဝင်းကတာလို့ကျွန်တော်ရေးထားတာဆိုဟာအဲ့ချင်းလေးငါဆိုချင်တယ်ကွာတဲ့ဟာအကူကလည်းလူတူတူလေးဥစားဆိုဟာမင်းကလည်းဘာခက်လဲနောက်တစ်ပိုက်ထိုက်ယူလိုက်ပေါ့အဲ့နဲ့မုန်းဆိုတာနှလုံးသားရေစံကျင်ဘက်တစ်ခုအပြုံးဆိုတာရှုံးသမားတွေအိုးနှစ်သိဆိုထပ်ရေးလိုက်တာစီးလေးလေးပြီးတော့သူကအဲ့အချင်းလေးသူ့လိုဆိုလို့တော့အချင်းလေးကတအောက်လူကြီးကြိုက်ပြီးတော့ပေါက်သွားတဲ့ခါကျတော့အဲ့မှာစပြီးတော့အဲ့တချင်းကြောင့်ကျွန်တော်တေးဆရာပေါ့နော်ရှန်ထောင်းမြန်မာသားဆိုတဲ့နာမည်ကိုတော်တော်များများအဲသိသွားတာပေါ့ကျစ်ဆိုတာပူလောင်တဲ့ပြီးတော့ငယ်တစ်ခုဘယ်သူမပြုတ်မိမိမှုစဉ်းစားကြည့်ပါခုတချင်းနေတိုင်းတချင်းနေတိုင်းမှာသူ့ရဲ့အကြောင်းတရားလေးရှိတယ်ဟိုမှာဆိုင်ဒီဇိုင်းတချင်းဆိုလို့ရှိရင်ဟိုကိုဆိုင်ဆိုင်မောရေးဟိုပေါ့ဟိုဆိုင်ခန်းလိပ်တွေပေါ့ရေးလို့ရှိရင်ဘာကြောင့်ဒီတချင်းဖြစ်လာတယ်ဆိုတော့အကြောင်းတရားရှိပြီးသားအခုလည်းအချစ်မြတ်တာတောင်းနေဆိုတာအဲ့တိုင်းပဲကျွန်တော်ကအဲ့ကိုတင်ဝင်းဆက်တဲ့ဟိုအဲ့ရံပွဲဆိုကျွန်တော်ကဝါသနာအရန်ပါတော့ကိုလည်းမင်းသားလူကတော့တွားတယ်ပေါ့နော်အဲ့တရက်တော့အဲ့ကိုတင်ဝင်းပြိတက်ကောင်မလေးတယောက်ကနေပြီးတော့သူငိုနေငိုနေဆိုဘာလို့ငိုလဲဆိုတော့မင်းသားကနေမှာပြိတက်ကောင်မလေးတွေပြေးနေတာပဲမင်းသားမိကပ်လေးနဲ့အချိန်ဟာဟိုဟာလာပြီးတရားလာပြီးနေဆိုပြေးကြညာတော့ तू ကဟိုပေါ့နော် तू အแทးဝင်လို့မရဘူးအဲ့မင်းသားကနေဝင်လို့ရတော့ငိုတာပေါ့ငိုမျက်ရည်ကျတယ်ကျွန်တော်သွားစအဲနေရလဲလို့ဘာလို့ငိုနေရလဲဆိုကိုဟိုကိုမင်းသားပဲလို့ကိုကအချိန်ကြီးကိုကရံကောင်ပဲဆိုတာပဲလို့အချစ်ဆိုတာအဲ့ဒါပဲလို့ပူလောင်တယ်လို့ကျွန်တော်နောက်လိုက်တာအချစ်ဆိုတာပူလောင်တယ်ပြီးတော့ငယ်လေးတွေပဲလို့ဆိုတာဟုတ်ပါဘူးတဲ့ဟိုအခုဦးတဲ့928လို့မောင်နှမလို့ချက်928လဲနင်းပူတယ်မဟုတ်လားပူလို့နင်းငုံနေတာပေါ့လို့ဟုတ်ပါဘူးတဲ့တနည်းကတန်ရောစအာတန်ရောဆိုလာတဲ့အဲ့ဒုက္ခရေမြေဖြားရေခက်ရေတောက်ရက်တစ်ခုပဲဟာလို့ဆိုတော့ကိုပြောတဲ့စကားကိုကအဲ့မှာအဲ့စကားတုံးကအဲ့ဒီဇက်တက်ပြောပြီးတော့ကျွန်တော်စာပေလေးတည်းသွားယူတော့ဘောဘလေးနဲ့အဲ့ဒါကိုတစ်ချိန်ကောက်ရေးလိုက်တာကောက်ရေးလိုက်ပြီးတော့ကျွန်တော်တို့ငငယ်တော့ဆိုအမင်းသားတွေကပ်ပြီးတော့ချင်းမိုးလင်းသွားပြီဆိုပွဲသိမ့်ပြီဆိုလို့ရှိရင်ဟိုဟာမနာကြဘူးပြိတ္တတွေပြန်သွားပြီဆိုလို့ရှိရင်ဆိုင်းတွေတိဝိုင်းတွေပတ်စာတွေမဖြုတ်နဲ့ကျွန်တော်တို့အဲ့မှာဟိုတချင်းအစ်စ်တွေရှိရင်အော်ဘရာအစ်စ်တွေရှိရင်တချင်းတွေတိုက်ကြအဲ့ကြမိုးလင်းလင်းလင်းသွားကျွန်တော်အဲ့တချင်းလေးရဒီပြင်
တချင်းလေးရပေါ့အာမူဒီချီရှိတဲ့ခါဟိုတခါလေးဇက်တိုက်တယ်ဇက်တိုက်ပြီးတော့အဲကတာပေါ့ဆိုတော့အဲ့ဒီအကြောင်းတရားလေးနဲ့အဲ့တချင်းဖြစ်သွားတာနောက်တော့အများကြီးကိုမေရောက်လဲအဲ့တချင်းပြန်ဆိုတယ်အောင်သူလဲဆိုတယ်ဗညာဟန်ဆိုတယ်ပိုက်သက်ကျော်ဆိုတယ်အာစိုးစန္ဒာတို့လဲဆိုအများကြီးဟိုအဲ့ဒီတချင်းကတော့ပြောရမယ်ဆိုလို့ရှိရင်အဲ့တချင်းကအဲ့ခစ်တယ်မှာဟိုကတဖြည်းဖြည်းနဲ့အဲ့တချင်းလေးကတုံးဟိုဆိုကြရင်ဆိုကြနဲ့နောက်ဗီဒီယိုဇက်ကားကြီးဘာဒီမှာလဲတုံးတယ်အာဗီဒီယိုဇက်ကားဆိုခူကားမှာလဲတုံးတယ်ဒီကားမှာတုံးတယ်တားတုံးကြဆိုတော့နောက်ဆုံးဒီဂန်ဒမေတုံးပေါ် live view ကြတော့အမတ်တရအဲ့ချင်းလေးကိုအဲ့မှာကျွန်တော်ပြန်ဆိုထားတယ်ပေါ့အခုနောက်ပိုင်းလဲဒါလေးကို remix နဲ့ပြန်ဆိုခြင်းနဲ့ဘာညာလဲဆိုတော့အရင်မပြတ်စင်းရတယ်ဆိုဘာညာလဲဆိုတော့ပြောတော့ပြောတာပဲဟိုလုအခုချိန်ဒီဒီချင်းလေးကတော့ဟိုအားလုံးစိတ်ထဲမှာရှိနေကြတော့မှာမြစ်တာဟာဤမြော်ရင်ဆန်းကြောင်းမြေတစ်ခုငါရနဲ့ဆက်ချက်ထပ်ပေါ်ရင်ငိုဝေးရစ်အမှန်တည်းပြောလို့ရှိရင်ကျွန်တော်ကိုကျွန်တော်ပြန်ပြီးတော့အပြစ်ပြောအောင်လို့ဖြစ်တယ်ဟောတေးစရာနေထုံးမှုဆိုလို့ရှိရင်သူရေးတဲ့ချင်းမှန်များဆောက်ဦးတွေဆောက်ဦးတွေဆောက်ဦးတွေဆောက်ဦးနဲ့ကက်ဆက်ကူတွေကိုအများကြီးအာသူ့အမျိုးသမီးကတိမ့်ပြီးထားတာသူကိုယ်တိုင်ရှိတဲ့အချိန်တော့လည်းသူကအဲ့လိုလုပ်ခဲ့တာကျွန်တော်ရေးတဲ့တချင်းပံသမ ्या ဘာစာအုပ်မှမရှိဘူးခုစီဆိုတော့ကျွန်တော်ရေးတဲ့တချင်းတွေအပုတ်ပေါင်းဟိုမှာထောင်နဲ့ခြေပြီးတော့အများကြီးပဲရှိတယ်ပေါ့နော်တကယ်တမ်းစစ်စစ်ပေါ့ပေါ့တွေ့ရင်တောင်းခွင့်လောက်တော့ရောက်မယ်တော်ဆက်တချင်းအညီတချင်းတွေဘာသာရေးတချင်းတွေအများကြီးပဲဟိုဘာမှတန်းမှမရှိဘူးတခါတည်းတချင်းဝယ်တဲ့လူကကျွန်တော်စီလာဝယ်လို့ရှိရင်ဆရာဒီတချင်းလေးကိုဝယ်ခြင်းလို့ပါဆိုလာပြီးလာဝယ်လို့ရှိရင်ကျွန်တော်တခါစီအံ့ဩရတယ်ဟာဒီတချင်းငါရေးတာဟုတ်လို့လားအာဆရာရေးတာလားဘယ်တော့မှဘာသူဆိုတာထွက်ထားပြီးသားဒီမှာဆရာနာမည်ကြီးနဲ့အဲ့တော့မှကျွန်တော်သိကျွန်တော်မှအဲ့လိုအပ်ချက်ရှိတယ်ပေါ့နော်အတက်နိုင်ဆုံးတော့ဟိုမှတ်တမ်းလုပ်ဖို့တော့စဉ်းစားတာပဲကျွန်တော်လည်းဝိုင်းအကြံပေးကြတာပဲကျွန်တော်ဒါနဲ့ဟိုကျွန်တော်မှမှတ်တမ်းမရှိဘူးဖြစ်မှတ်တမ်းမရှိဘူးဒါနဲ့ဟိုပေါ့နော်ကက်ဆက်ခွေတဲဟိုကက်ဆက်ခွေတဲမှာအာပေါ့တရှင်းဆောင်တဲမှာတီးနာမည်တွေပါတာပေါ့နော်အဲ့အဲ့အဲ့လိုလေးတော့ရှိရင်ရှိတာပေါ့ဟိုအခုနောက်ပိုင်းကျတော့လေဟိုဟွာရီကြတော့မင်းသားဇက်တဲ့ချင်းနေကြတော့အဲ့မစားဘူးမထွက်တော့ဟိုဆိုတဲ့လူကတဲ့လူပဲတည်တယ်ကိုအမှန်မှန်ကတော့ရေးသပြချင်းနေအကုန်လုံးကိုကျွန်တော်ကအမှစာအုပ်တွေနဲ့အချောရေးပြီးတော့မှတ်တမ်းလုပ်ရမှာကျွန်တော်မလုပ်ထားမိဘူးပေါ့နော်မလုပ်ထားမိဘူးအဲ့ဒါကျွန်တော်အားနေချက်ပါဂီတရကိုမြန်နိုးတဲ့သူတွေအတွက်အမှုပညာကိုချစ်တဲ့သူတွေအတွက်ကျွန်တော်အသက်ရှင်နေဒီကာလပတ်လုံးကျွန်တော်အမြဲတမ်းကြိုးစားနေမှာပါလို့ဒီပြူပါလေအလုံးဒုက္ခသောကတွေကင်းဝေးပြီးတော့ငြိမ်းအေးတဲ့ဘဝတွေတိုးတက်တဲ့ဘဝတွေအားလုံးရရှိကြပါစေလို့ဆုတောင်းပါတယ်ခင်ဗျာ